singwe asema phi bu lu mu tu be aya ya atwa aimat atit dui thamat ni ya de nau phat myo pya tuk ma da ma ma ho nau phat yin win tuk ma nwe twe ni lai me lu nga yung ji ba de min akhu ba ma le sai ma cha jin ni ni lu ti yak ga nya atit tuk ko phat tan ni me min o pain ne de zin lo ji ni me ဘာမှမရှိတော့တဲ့ဘူးကိုလေးကိုကြည့်ရင်အတ္တနဲ့ဆန္ဒရဲ့လွမ်းနေတဲ့နားလေးမျိုးညီမိခဲ့ပါပြီအသိမရှိတဲ့ကဖာလေးကမှကြဲ့အစ်စ်တွေလလာကြွေကြတာဆိုတယ်မင်းပမာလေးသာပြောပါတစင်းတယောက်ရဲ့ခူးဆိုင်မှုမှာအခုတော့မင်းကအသက်ပပရှင်မောတက်နေပြီပေါ့ငါကတော့မဟုတ်ဘူးပျောက်ွယ်ခဲ့ပါပြီ လက်ချောင်းတွေမိထတောက်တဲ့ယုံနေအိမ်မက်တွေမလေးနိုင်ခဲ့ရင်ကြီးရွယ်ချက်မရှိပဲညလုံးတွေဖွင့်ပေးထားလိုက်တယ်တနေ့တော့ဆိုရင်စိတ်ကူးအနန္တမှာကိုကိုကိုခုတ်ထွင်ခဲ့ပေါင်းလေးညားပြီလေစကားတလုံးရဲ့ယူသူမှုမှာဘသူတွေသစ်ရှုံးသွားလဲလို့မင်းပြန်ကြည့်တိုင်း ငါ့ကိုပဲတွေ့နေရမှာမို့တောင်းမှန်ပါတယ်မင်းပမာလေးစုံဝင်မရှိတော့တဲ့ညားတွေလို့စိုက်ရတပင်ကိုပဲတက်တည်ပြလို့ငူပြရမှာပေါ့ရှော့ကြသွားတဲ့အင်းကြီးပခုံးတိုင်းဒီပေါ်နောက်လူရဲ့လက်ပွေရဟာအတိအကျရေမောလို့တယောက်ကိုတယောက်မြင်နေလျက်နေတော့တယောက်အတန်တယောက်ကြားခွင့်မရှိတော့ဘူးလေမင်းပမာလေးသာပြောပါ စိတ်ဖြေရာကိုပြန်ရှာတော့အရင်လိုငါကြောင့်မင်းစိတ်ညစ်စရာမလိုတော့ဘူးဆိုတာကိုပဲတွေးတယ်ငါအတွက်တော့အဟံရနဲ့ဝေဒနာဟာတွေ့ဘူးသမျှတွေမှာတက်ဆိုးအစီဆုံးပဲလို့အိရှိရညောင်မီးကိုရှင်ဖွင့်ပြီးတော့အခန်းပေါက်ကဖက်နှက်စင်ကြီးကနှစ်သွေးလေးတစ်ဖက်ထုတ်ပြရင်ကျုံနေအဲ့ဒါကြောင့်ဒီနေ့ငါဘာကာနဲ့ကြက်ကြော်တိုင်းမသွားဖြစ်ဘူးမင်းအခုပမာလေး မင်းအခုပမာလေးမင်းပြောလို့မှမရရင်ဘသူ့ဦးမှာလာမပြောခိုင်းနေငါနာကမှုမှာအရန်လူမရှိဘူးအဲ့ဒီလိုအရန်လူကအရန်ခုံလေးကိုအားပေးတယ်မင်းဘသူ့ရင်ခွင်မှာလေတညလုံးဖွင့်ထားမိတယ်လက်ရှိလက်ဒူယူတခြင်းပြုံးနေဘဝပါချထိုးလိုက်မိတဲ့ကောင်ကငါပါကွာအရှင်တက်နေရမယ်ဆိုတဲ့ကြမ်းကန်လာရှေ့ဖြစ်ဟောလေအနာဂတ်သမိုင်းတွေတဲ့ ဝန်းနေချင်းဟာကူးဆက်လွယ်တယ်လက်ချောင်းကိုချောင်းကြီးဖြေချတော့ရေနီးတဲ့နှကန်းဟာတည့်ချင်းတည့်ချင်းကောင်းနေဆန်လာတယ်တစ္ဆာတရားမှာရေစာမပါကမန်တည့်ရမှာတော့အခုမင်းပမာလေးသာပြောပါငါ့ကိုချင့်ပြောင်းနေလို့ကြွေးကွက်အစိမ်းကိုမှားတယ်သူကြိုက်တဲ့ကော်ဖီငါမကြိုက်ပဲဖြော်ပြီးတော့အရက်ကသူ့ကိုသုံးတက်တော့ဖို့လာပြောတယ် သူမကြိုက်တဲ့အရက်တွေငါကြိုက်လို့တောက်မိတဲ့အခါကျတော့ငါလိပ်ပြဖို့အဝါဟာအကြကြီးလမ်းငူပါရောအစစ်မပြေလိုက်တာစိတ်အခုံနဲ့ရေးထားတဲ့ကြပြာမှာတစုံတယောက်ရဲ့နမီကိုဖက်ရည်ဝင်မရှိခဲ့ရဘာခင်စားလဲအဲ့ဒီအတွေ့အကြုံဝင်လာတော့မာလာဟင်းတဲ့ကြီးကိုပေးပင်ဖောက်တွေသူမကြိုက်ဘူးလို့ပြောမိတယ် အခုဘုသူကယူဆိုင်မှုမှာမင်းစိမ့်လန်းနေတယ်ရှင်ွယ်ဆိုတာရှင်လို့ဝေးခဲ့တာပါတင်မတက်နာကျင်နေမယ်ဆိုတာတည်ပြီးသူတွေပဲတည်တယ်ရုပ်တိပေးရပဲရှင်သူတွေမရောက်နိုင်တဲ့ privacy နဲ့ဝေဒနာပုံပဲအဲ့ဒီလိုရိမ့်ရိုင်းတွေ့ဝေးတည်ခြင်းတရားကိုရှာဖို့တည်ပန်းကိုဖြတ်လန်းမှာငါခူးမိပြီလေ ငါမနေ့ကတော့ငါတွေတွေဖြစ်ချင်းပြီးတော့အရက်ဟာပို့တော့ကောင်းလာတယ်လို့စက်လိတ်ဟာလေပို့ဆိုင်ကောင်းလာတယ်။ဟောဒီမင်းမရှိတော့တဲ့အနတ္တကပ္ပပြည့်ကြီးရဲ့စုတ်ကပ်ကိုနှစ်ထပ်တိုးလို့ပိုးလို့ပြုံးရင်ရွှေဥဘရားနဲ့ဖန်းတယ်လို့မကျဲမှချင်းနေကိုလေမပျော်ရွှင်ချင်းနေနဲ့ထောင်ဖန်းပြီ။ဒီချိန်ဆိုဘသူ့ပြက်လုံးနေ
adu pakhombo she mon ni mne ngaru deke wi ge da ti ja bi ma hou la da su nga o mi lai do nga le manautata ba o dobbo wo su da tu mi shi ro de ni ye mne ga thi ba be lu ka man bo wa na khan ni ya le o shin pya lai ba me akhu me ba ma le Cool.